ကျောင်းကြီးတနည်းကိုအမြင့်ပြခြင်းမို့ဆိုရင်တရားနာကျင့်တနည်းရဲ့ဈေးကတောင်းတိုင်းကြီးတုံးမှုဖြစ်တယ်တရားသူတဲသောရတပြူရခွဲတိချမ်းတရားဆိုတယ်တတုံးစိတ်ကိုအမြင့်ပြခြင်းပြရမှာဖြစ်တယ်လို့တရားနာကျင့်တနည်းကိုအဝေးရခိုင်းမအသာကိုပေးတတ်တုံးခြင်းတဲ့အော်ဒီနောက်တူတာဒီမှာတက်တက်ပြကြတယ်တရားနာကျင့်တနည်းကကျောင်းကြီးဟုတ်ပြီကျောင်းကြီးတရားနာကျင့်တနည်းကကျောင်းကြီးဟုတ်ပြီကျောင်းကြီးတောင်း